တထုံမြို့နယ် KNU နယ်မြေအတွင်းမနက်6နာရီမှညနေ6နာရီထိသာသွာလာရန်အပါအဝင်အချက်၄ချက်ထုတ်ပြန်တဲ့ဆိုတဲ့သတင်းနဲ့အတူနောက်ဆုံးရရှိထားသောသတင်းများကိုတင်ဆက်ပေးပါမယ်။ KNU တထုံခရိုင်တထုံမြို့နယ်ထဲမှာမနက်6နာရီမှညနေ6နာရီထိသာသွာလာရန်အပါအဝင်အချက်၄ချက်ကိုဒီဇင်ဘာလ15ရက်နေ့က KNL တပ်မဟာတင်တထုံမြို့နယ်အလုံးမှုဆောင်ကော်မတီမှထုတ်ပြန်လိုက်တာဖြစ်ပါတယ်။စစ်ကောင်စီတပ်ဖွဲ့ဝင်တွေအနေနဲ့ KNL တပ်မဟာတင်နယ်မြေအတွင်းကိုဒေသခံပြည်သူတွေနဲ့အတူရောနှောသွာလာနေပြီးတက်လှူရှာမှုတွေလုပ်နေတာကြောင့်ပြစ်ခတ်မှုဖြစ်ပွားလာချိန်မှာပြည်သူတွေထိခိုက်မှုမရှိအောင်အမိန့်ထုတ်ပြန်ရတာဖြစ်တယ်လို့ KNL တပ်မတစ်ထံကသိရပါဗျ။ခုချိန်မှာစစ်ကောင်စီအဖွဲ့တွေကရောင်မျိုးမျိုးနဲ့သွာလာနေလို့ပြစ်ခတ်မှုဖြစ်လာရင်ဒေသခံတွေထိခိုက်မှုမရှိအောင်ထုတ်ပြန်တယ်လို့ယူဆတယ်။ပြည်သူတွေကတော့ထုတ်ပြန်ထားတဲ့စီကံချက်ကိုလိုက်နာဖို့လိုတယ်။ဒီအချိန်မှာကစစ်ပူနေတဲ့အချိန်ဆိုတော့ဘယ်ချိန်ဘာဖြစ်လာမလဲမသိနိုင်လို့တမတ်ထုတ်ပြန်ချက်တွေကိုလိုက်နာပေးဖို့လိုပါတယ်။တကယ်လို့တမတ်ချက်တွေကိုမလိုက်နာခဲ့လို့ဒီစုံတစ်ခုဖြစ်လာတာမျိုးကိုမလိုချင်ပါဘူး။လိုက်နာပေးစေချင်ပါတယ်လို့ KNL တပ်မတစ်တထုံခရိုင်အတွင်းရင်းမှုရူစောစိုးမြင့်ကပြောပါတယ်။ KNU တထုံခရိုင်တထုံမြို့နယ် KNL တပ်မတစ်ထိန်းချုပ်နယ်မြေတဲကဒေသခံပြည်သူတွေအနေနဲ့ခီးသွွာလာခွင့်ကိုမနက်6နာရီကနေညနေ6နာရီအတွင်းသာသွာလာဖို့နဲ့တက်မတ်ချိန်ကျော်လုံးပြီးသွာလာခြင်းမပြုကြဘူး KNL တရင်နှစ်နယ်မြေအတွင်းမော်တော်ယာဉ်အသုံးပြုသွာလာပါကကားမှန်ချမောင်းနှင်ဖို့ထုတ်ပြန်ထားပါတယ်ဒါအပြင်မော်တော်ကားဆိုင်ကယ်တွေနဲ့ခီးသွွာလာရမှာ KNL ဘက်ကတာဝန်အရစစ်ဆေးပါကကြီးပြူစွာလက်ခံပေးဖို့နဲ့ပြည်သူတွေအပေါ်ရေးပေါ်ကိစ္စပေါ်ပေါက်လာပါကသက်ဆိုင်ရာတာဝန်ရှိပုဂ္ဂိုလ်တွေထံဆက်သွယ်ကြောင်းကြားဖို့ထုတ်ပြန်ချက်ကိုမလိုက်နာသူတွေကဖြစ်လာတဲ့ပြဿနာတွေကိုတာဝန်မယူဘူးလို့ထုတ်ပြန်ထားပါတယ် KNU တထုံနယ်မြေအတွင်းမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေယခုရက်ပိုင်းအတွင်းတက်လှူရှာမှုတွေပုံမှုလှုပ်ဆောင်နေတယ်လို့သိရပါတယ် KNL တပ်မဟာတင်တရင်နဲ့ထိန်းချုပ်နယ်မြေဖြစ်တဲ့တထုံမြို့နယ်ထဲမှာစစ်ကောင်စီနဲ့ KNL တပ်ဖွဲ့တွေမကြာခဏတိုက်ပွဲတွေဖြစ်ပွားနေတာဖြစ်ပါတယ်နှစ်ရက်အတွင်းမကွေးနဲ့စကိုင်းတိုင်းမှာတိုက်ပွဲရှိချိန်ဖြစ်ပွားပြီးစစ်တပ်ဘက်က32ဦးသေဆုံးတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ပလဲမကွေးနဲ့စကိုင်းတိုင်းမှာနှစ်ရက်အတွင်းစစ်ကောင်စီတပ်နဲ့ပြည်သူ့ကာကွယ်ရေးတပ်တို့တိုက်ပွဲရှိချိန်ဖြစ်ပွားခဲ့ပြီးစစ်တပ်ဘက်က32ဦးသေဆုံးခဲ့တယ်လို့သိရပါတယ်စကိုင်းတိုင်းပလဲမြို့နယ်အတွင်းအင်အား20တင်လာတဲ့စစ်ကားတစ်စီးကိုမနေ့ကဒီဇင်ဘာ16ရက်မနက်9နာရီခွဲကျော်ကပြည်သူ့တော်လှန်ရေးတပ်မတော် PIA ကချောင်းမြောင်းပစ်ခတ်ရာကားလမ်းဘေးထိုးကြချိန်မိုင်းနဲ့တိုက်ခိုက်ရာစစ်သား15ဦးသေဆုံးခဲ့တယ်လို့ PIA ကဒီနေ့မနက်8နာရီခွဲမှာထုတ်ပြန်လာပါတယ်ပလဲမြို့နယ်အတွင်းစစ်ကောင်စီတပ်ကိုတင်ဆောင်လာတဲ့ရင်နှန်းအားမနေ့နေ့လည်း12နာရီခွဲမှာ PIA ရဲ့တပ်ခွဲ28မှာထပ်မံမိုင်းဆွဲတိုက်ခိုက်ရာစစ်သား9ဦးသေဆုံးခဲ့တယ်လို့ဆိုပါတယ်ဒီဇင်ဘာ15ရက်ညနေ9နာရီကပလဲမြို့နယ်ကံတောင်ရဲစခန်းမှာစစ်ကောင်စီတပ်15ဦးအပြောတော့မှကင်းပုံဝင်နေစဉ် PIA ကချောင်းမြောင်းပစ်ခတ်ပြီးရှော့တိုက်တောင်း9လုံးနဲ့ပစ်ခတ်ရာစစ်သား4ဦးသေဆုံးခဲ့ပါတယ်မကွေးတိုင်းမြိုင်မြို့နယ်ထဲမှာလည်းစစ်ကောင်စီတပ်မှ17လောက်ခန့်ချေမြန်တက်ရင်ခမာရ210ခွန်မှစစ်ကြောင်းထိုးလာချိန်တိုက်ခိုက်ခံရပြီးစစ်သား6ဦးသေဆုံးခဲ့တယ်လို့ဖော်ပြထားပါတယ်မြိုင်မြို့နယ်ထဲမှာမနေ့မနေ့9နာရီနဲ့နေ့လယ်12နာရီကျော်ကဖြစ်ပွားခဲ့တဲ့တိုက်ပွဲမှာ PIA နဲ့အတူမြိုင် PDF ရှေးရွာကာကွယ်ရေးအဖွဲ့တွေပူးပေါင်းပါဝင်ခဲ့ပါတယ်နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ထိုင်းဘက်သို့စစ်ကောင်စီတပ်ရဲ့လက်နက်ကြီးကြီးကြပါကတပ်တုပ်ပြန်ပစ်ခတ်မိဟုထိုင်းကစစ်ကောင်စီကိုသတိပေးဆိုတဲ့သတင်းမှာကီအင်ဒီနယ်တွင်ကျူးကျော်စစ်များဆင်နွှဲလျက်ရှိသောစစ်ကောင်စီတပ်ကပစ်ခတ်သောလက်နက်ကြီးကြီးများထိုင်းတွင်သို့ယမန်နေ့ကကျရောက်ခဲ့ပြီးနောက်ထပ်မံကျရောက်လာပါကထိုင်းစစ်တပ်အနေဖြင့်စစ်ကောင်စီတပ်များကိုလက်တုပ်ပြန်ပစ်ခတ်မိဖြစ်ကြောင်းထိုင်းတော်ဝင်တပ်မတော်ထိုင်းမြန်မာနယ်စပ်ကိုကဲမှုဗဟိုဌာနကတရားဝင်သတိပေးထားကြောင်းသိရှိရပါတယ်ထိုင်းတပ်မတော်အနေဖြင့်နယ်စပ်တစ်လျှောက်ဖြန့်ကျက်ချထားပြီးနယ်ခြားလေကင်းများကိုအရှိန်မြင့်တင်ထားကြောင်းထိုင်းအချုပ်ချာအာဏာကိုချိုးဖောက်ပါကသို့မဟုတ်ထိုင်းပြည်သူများ၏အသက်အိုးအိမ်စီးစိမ်လုံခြုံရေးကိုထိခိုက်လာပါကလက်တုပ်ပြန်ရန်အသင့်ရှိကြောင်းဇမန်နေ့ထိုင်းနယ်နိမိတ်တောင်ရင်မြေကန်နဖူးတို့ကြားရောက်သည့်လက်နက်ကြီးကြီးစံများနှင့်ပတ်သက်ပြီးစစ်ကောင်စီကိုကန့်ကွက်ကြောင်းနှင့်လက်နက်အသုံးပြုမှုကိုပုံမှန်သတိထားရန်ထိုင်းဘက်ကတောင်းဆိုထားကြောင်းထိုင်းဘက်ချမ်းတွင်ကြီးစံများထပ်မံကြားရောက်ပါကလက်တုပ်ပြန်ပြစ်ခတ်မိဖြစ်ကြောင်းတရားဝင်သတိပေးချက်ပေးပို့လာကြောင်းသိရှိရပါသည်ဇမန်နေ့ထိုင်းဘက်ချမ်းရှိတောင်ရင်မြေကန်တွင်စစ်ကောင်စီတပ်၏ကြီးစံများကြားရောက်ခဲ့ပြီးရင်းဒေသရှိထိုင်းလူမျိုးများ၏အသက်နှင့်အိုးအိမ်စီးစိမ်လုံခြုံမှုကိုထိခိုက်ခြင်းမရှိခဲ့ကြောင်းထိုင်းအာဏာပိုင်များ၏ထုတ်ပြန်ချက်တွင်ဖော်ပြထားပါသည်အဆုံးထိနားဆင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ပြည်သူများအားလုံးဘေးရန်ကင်းကွာကျန်းမာချမ်းသာကြပါစေ